အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်တို့ Channel ကနေပြီးတော့တရေပေတာနဲ့တဲထိတ်ရင်ဖူလျှို့ဝှက်စမ်းခြင်းအတန်ထွက်ဇာတ်လမ်းကောင်းများကိုပုံမှန်တင်ဆက်ပေးလျက်ရှိပါတယ်ကျွန်တော်ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဒီနေ့ပရိသတ်များအတွက်တင်ဆက်ပေးမယ့်ဇာတ်လမ်းကတော့စာရေးဆရာကြီးများတန်တင်ရေးသားခဲ့တဲ့သူ့နယ်လားကို့နယ်လားဆိုတဲ့စုံတော့ဇာတ်လမ်းလေးကိုအစအဆုံးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကတော့စာရေးဆရာကြီးများတန်တင်ရဲ့နှစ်တရာကမ္ဘာစုံတော့ဝတ္ထုတို့များစာအုပ်ထဲမှာဇာတ်လမ်းလေးတစ်ပုဒ်ပဲဖြစ်ပါတယ်ခင်ဗျာနားဆင်ခံစားကြည့်ကြပါဦးနော်ဇက်ဆောင်စုံတော့ကအယ်ဘတ်ကင်ပီယန်ဖြစ်ပြီးတော့အင်္ဂလိပ်စာရေးဆရာမာဂျရီအယ်လင်ဟန်ရဲ့ဝတ္ထုတို့တစ်ပုဒ်ဖြစ်ပြီးစုံတော့ဝတ္ထုတို့ကောင်တစ်ပုဒ်ဖြစ်တယ်လို့ဆိုကြပါတယ်ထိုနေ့ညကလန်ဒန်မှာအလွန်ပဲပူအိုက်ပါတယ်မြို့ထဲမှာရှိတဲ့ကျွန်တော်တို့ပကြီးစတူဒီယိုအမိုးကကောင်းကင်ဘောက်ကြီးကိုဖွင့်ပြီးတော့အိတ်ကြရပါတယ်။ချက်ခိုးတွေအောက်ကိုလွင့်ကြလာတဲ့အချိန်လေရရင်တော်ပြီလို့သဘောထားပြီးအမိုးကောင်းကင်ဘောက်ကိုဖွင့်ရခြင်းပဲဖြစ်ပါတယ်။လန်ဒန်တစ်မြို့လုံးအိုက်ဆက်ဆက်ကြီးဖြစ်လျက်ရှိတာမို့တော်တော်နဲ့တော့အိတ်မပြောင်းနိုင်ကြပြီ။အစောပိုင်းထုတ်ညနေပိုင်းသတင်းစာတွေမှာလူတက်မှုအကြောင်းကပါပြီးပြီဖြစ်ပါတယ်။ညနေ3နာရီသတင်းစာရောက်လာတဲ့ကထိုအကြောင်းကိုကျွန်တော်ကဖတ်ပြီးပါပြီ။ကျွန်တော်ကသတင်းစာကိုပြင်းပြင်းရည်ရည်ဖတ်နေပါတယ်။မျက်ခွန်တွေလေးပြီးတော့အိတ်ချင်နေတာမို့ပုံနှိပ်စလုံးများဟာဝတ်တူဝတာဖြစ်နေကြပါတယ်။လူတတ်မှုအဖြစ်ပြက်ကထူးထူးဆန်းဆန်းတော့မဟုတ်ခိုက်ရိုးရိုးဟုကျွန်တော်ကထင်ပါတယ်။တစ်ဝက်လောက်ဖတ်ပြီးတဲ့အခါမှာကျွန်တော်လည်းသတင်းစာကို Airbag Kimbian ထံသို့ပြစ်ပေးလိုက်ပါတယ်။ Airbag Kimbian ကနေ့လယ်စာစားရင်ပြန်လာရင်အပူချိန်ပြင်းတာမို့ကြောင်ထဲမှာညိန်ပြီးတော့ထိုင်နေပါတယ်။မျက်မှန်နောက်ကသူ့ရဲ့မျက်လုံးတွေဟာမျက်တောင်တစ်ဖက်ဖက်ခတ်နေပါတယ်။သတင်းစာထဲမှာကထိုလူတက်မှုကို code code တနက်ပြမှုလို့ခေါင်းစဉ်တက်ကြပါတယ်အချက်လက်များကလည်းရှင်းလှပါတယ်ထိုနေ့မနက်စောစောတနအီလောက်မှာလန်ဒန်မြို့အရှိမြောက်ပိုင်း vacation land တစ်လျှောက်မှာတော့တာဝန်ကျနေတဲ့ပလိတ်တယောက်ဟာလူတယောက်တရင်တရင်နဲ့ရှောက်လာပြီးလမ်းပေါ်မှာလဲကျသွားတာကိုမြင်လိုက်ပါတယ်ထိုညဟာပူအိုက်တဲ့အတွက်အပူချိန်ကြောင့်မူးမိတ်လဲသွားခြင်းဖြစ်တယ်လို့ထင်ပြီးတာဝန်ကျပလိတ်သားကထိုလူရဲ့လက်စည်းကိုဖြုတ်ပေးပြီးတဲ့နောက်လူနာတင်ကားတစ်စီးကိုလှမ်းခေါ်လိုက်ပါတယ်ဒါပေမဲ့လူနာတင်ကားရောက်လာတဲ့အခါမှာတော့ထိုလူဟာအသက်မရှိတော့တဲ့အတွက်အလောင်းကိုယင်ခွဲယုံသူယူသွားရပါတယ်။ပခုံးညှက်ရုံနှစ်ဖက်ကြားမှာတနက်မှန်ပြီးတည်ဆုံသွားခြင်းဖြစ်ပါတယ်။ကြီးစံဟာကိုယ်ထဲကိုဝင်သွားပြီးတော့လက်ဝဲဘက်အဆုပ်ကိုဖောက်ထွက်သွားပါတယ်။ဒီနောက်တော့နှလုံးကိုဖြတ်သွားပြီးခန္ဓာကိုယ်ယင်ယိုးကြထဲမှာညှက်နေပါတယ်။ဒါပေမဲ့ပလိတ်ကဘာသာမှမကြားရတာမို့အတန်တိတ်ကရိယာတက်ထားတဲ့တနက်နဲ့ခံလန့်လန့်ကနေပြီးပြစ်ချင်းဖြစ်တယ်လို့ယူဆစရာဖြစ်နေပါတယ်။အယ်ဘတ်ကင်ဘီယန်ကထိုသတင်းကိုဖတ်နေသည့်တိုင်စိတ်ဝင်စားခြင်းတော့မရှိလာပေ။ပူလောင်အိုက်ဆက်နေရတဲ့အထဲအဖြစ်ပြက်ကလည်းဘာမှအတူတူကြချာမရှိ။ကင်ဘီယန်ကကျမ်းပေါ်မှာခြေဆင်းထိုင်ရင်းသတင်းစာကိုစိတ်မပတပါနဲ့ဖတ်နေပါတယ်။ဒီလိုပဲတည်နေကြတာပါဗျာ။သိတော့လည်းမဆန်းတော့ပါဘူး။ထို့သို့ပြောပြီးအတန်ကြာတိတ်ဆိတ်နေပါတယ်။ဒီနောက်မှာကင်ဘီယန်ကဘလို့နေရာကတော့တကယ့်နေရာပဲပြု။ vacation land ဆိုပါလား။ဟေးမာဂျရီခင်ဗျားကအဲ့ဒီလမ်းကိုရောက်ဘူးသလားဗျကျွန်တော်ကသူ့အမေကိုမဖြေလူတယောက်တည်သွားသည့်အတွက်စိတ်မကောင်းဖြစ်နေပါတယ်ခဏကြာတော့စတန်စလော့အုပ်ရောက်လာပြီးထိုမှုနဲ့ပတ်သက်လို့အသေးစိတ်ပြောပါတယ်စလော့အုပ်ကညနေ၄နာရီလောက်မှာကင်ပီယန်ကိုလာရှာခြင်းဖြစ်ပါတယ်ထိုစဉ်ကတော့စလော့အုပ်ဟာစုံတော့အင်စပက်တာတူဖြစ်ပြီးအရေးအကြောင်းရှိရင်ကင်ပီယန်စီကိုလာပြီးတိုင်ပင်လေးရှိပါတယ်သူတို့နှစ်ယောက်ဆက်ဆံရေးဟာတော်တော်ထူးဆန်းတဲ့ဆက်ဆံရေးမျိုးဖြစ်ပါတယ်ကင်ဘီယန်ဟာအပျော်တမ်းအလွတ်ဆုံးတော့ဖြစ်ပြီးတော့စလော့အုပ်ကတော့ဝိုင်းရင်ဆုံးတော့အင်စပက်တာကြီးဖြစ်တည်တိုင်အောင်သူတို့နှစ်ယောက်ဟာတယောက်ကိုတယောက်လေးစားစွာဆက်ဆံလေးရှိကြပါတယ်ခင်ဗျားအနာရင်ဖြစ်တဲ့အမှုပဲဗျအမှုကတော့တော်တော်ထူးဆန်းတဲ့အမှုဒီလိုဆိုပြီးတော့အုပ်ကကလထိုင်မှာဝင်ထိုင်လိုက်ပါတယ်သူတို့နှစ်ယောက်ဟာအပူချိန်ကြောင့်စကားမပြောနိုင်ကြသေးပဲအတန်ကြာမျှတိတ်ဆိတ်စွာထိုင်နေကြပါတယ်ဒီနောက်တော့အင်စပက်တာအုပ်ကအမှုကအောက်တန်းစားရာဇဝတ်မှုပါလူစိုးကိုင်းချင်းချင်းပစ်တာခတ်ကြတာပဲခင်ဗျားတို့ကတော့စိတ်ဝင်စားခြင်းမှာစိတ်ဝင်စားမှာပေါ့ဒါပေမဲ့လည်းကျွန်တော်အဖို့ကတော့စိတ်မဝင်စားလို့မဖြစ်ဘူးဗျပထမအကြောင်းကလူသက်သွားတယ်လို့အစွဲခံရတဲ့သူဟာဒီလိုလုပ်မဲ့လူစားမျိုးမဟုတ်ဘူးဒုတိယအကြောင်းကတော့ကောင်မလေးနဲ့ပတ်သက်လို့ကျွန်တော်တွတ်တာမှားသွားတယ်ဒီနှစ်ချက်ကြောင့်ဒီအမှုကိုကျွန်တော်ကစိတ်ဝင်စားတာပဲဒီလိုပြောတော့ကင်ပီယန်ကဩဒီကောင်မလေးတွေဟာဒီတိုင်းကြီးပါပဲဗျဘယ်တော့မှစိတ်မချရဘူးကျွန်တော်ကိုယ်တိုင်ကတော့သူပြောတဲ့ main ကလေးကိုတခါမှမမြင်ဘူးပါဘူးကျွန်တော်တို့နှစ်ယောက်ဟာ inspector အုပ်ပြောတဲ့စကားတွေကိုသာနားထောင်နေကြပါတယ်
အုပ်ရဲ့အပြောအရာဂျိုးဇက်ဖင်ဆိုတဲ့မိန်းကလေးဟာဒိုနိုဗန်ဆိုတဲ့လူဆိုးကောင်းဆောင်တယောက်ရဲ့အိမ်ကမိန်းကလေးတယောက်ဖြစ်ကြောင်းသိရပါတယ်။ခက်ပင်ပင်ရင်ပြပြသပင်နဲ့နဲ့မျက်နှာရှိရှိနဲ့ဖြစ်ပါတယ်။အဝတ်စားဝတ်ရင်ဇာအိမ်ကြီးများကိုဝတ်တက်ပြီးတော့ရွှေကြိုးရွှေလဝါးကတိုင်နဲ့ရွှေရင်တို့အစရှိတာတွေကိုဝတ်လေရှိပါတယ်။သူမအသက်က20ခန့်ရှိပါတယ်။ဒိုနိုဗန်ဟာအသက်35နှစ်ခန့်ရှိပြီးထောင်လဲ10နှစ်ကြာခဲ့ပူပါတယ်။ဒိုနိုဗန်ကလူရဲမှုနဲ့ထောင်10နှစ်ကြာပူတယ်ဗျ။သူလွတ်လာလို့ကောင်မလေးနဲ့တွေ့တော့ကောင်မလေးက16နှစ်ပဲရှိသေးတယ်။အဲ့ဒီတည်းကကောင်မလေးကိုအပိုင်သိမ်းထားတာပဲ။ကျွန်တော်တို့ဟာအုတ်ရဲ့စကားများကိုစိတ်ဝင်စားစွာနားထောင်နေကြပါတယ်။ဒီနောက်တော့အုတ်ကတေဆုံးသူဂျွန်နီရဲ့အကြောင်းကိုဆက်ပြောပါတယ်။သူ့ရဲ့အဆိုအရတော့ဂျွန်နီနဲ့ဂျိုးဇက်ဖင်တို့နှစ်ယောက်ချစ်နေကြကြောင်းပြောပြပါတယ်။ကျွန်တော်လည်းတလောက်စိတ်ကူးရင်တက်တဲ့လူတယောက်မဟုတ်ပါဘူး။ဒါပေမဲ့သူတို့နှစ်ယောက်ရဲ့အချစ်ကိုကြည့်ပြီးအချစ်ဆိုတာတော်တော်တကူးဆန်းပကားကြီးတဲ့အရာပါလားဆိုတာသဘောပေါက်သွားတယ်ဗျဒီလိုပြောပြီးတော့ Inspector Oath ကပြုံးလိုက်ပါတယ်မိမစိတ်များဘလောက်စမ်းကြဲတယ်လဲဆိုရင်သူနဲ့ကြိုက်နေတဲ့ဂျွန်နီတည်သွားတာကိုတော့ရင်ခွဲယုံထီအလောင်းကိုလာကြည့်တယ်ဒါပေမဲ့ဂျွန်နီကိုတတ်တဲ့လူတတ်သမားကိုကြတော့အဲ့ဒီလူဟာဂျွန်နီအသက်ခံရတဲ့အချိန်ကဒီမှာမရှိပါဘူးဆိုပြီးပြောတယ်ဒီလိုပြောပြီးလူတတ်သမားကိုအကာအကွယ်ပေးတယ်ဗျထားပါလေသူ့တက်တဲ့ထွက်ချက်ကတလောက်အရေးမကြီးပါဘူးကျွန်တော်ပြောချင်တာကမိမတွေရဲ့စိတ်ဆန်းကြယ်ပုံကိုပြောတာဗျဒီလိုပြောနေရင်လည်းအုတ်ရဲ့စကားတွေကိုကင်ပီယန်ကစိတ်ဝင်စားစားပြုတ်လာပါတယ်ဒီနောက်တော့ကင်ပီယန်ကပြောပါတယ်အသေးစိတ်ကလေးတွေပြောပြစမ်းပါဦးကျွန်တော်တို့ကညနေသတင်းစာကိုပဲဖတ်ရသေးတယ်ညနေထုတ်ထဲမှာကတိတ်ဆုံဆုံနေနေမပါဘူးလေဒီတော့ Inspector Oath ကကင်ပီယန်ကိုစိတ်ပြက်လက်ပြက်ဖြင့်လှမ်းကြည့်ပြီးဒီအကြောင်းကိုပြောရတာတော်တော်စိတ်ပြက်ဖို့ကောင်းတယ်အဖြစ်ပြက်ကဘာမှမဆန်းဘူးဒါပေမဲ့မဆန်းမင်းနဲ့ခတ်နေတယ်ဒါကြောင့်ခင်ဗျားစီကိုကျွန်တော်လာခဲ့တာပဲကျွန်တော်နဲ့အတူလိုက်ပြီးတော့အခင်းဖြစ်တဲ့နေရာကိုကြည့်နိုင်မလားအပူချိန်ကပြင်းလွန်းတာမို့အားလုံးဟာငြိမ်သက်နေကြပါတယ် Inspector Oath ကမြေပြူတစ်ချောင်းကိုကောက်ကင်ပြီးပတိပြကန်းရဲ့ကိုဟန်ပြမယ်ထိုင်လေးရှိတဲ့ကလထိုင်ပေါ်မှာကောက်ချစ်ပြပါတယ်ဟောရာက Vacation Land ပြအလျားကတော့တမိုင်နီးပါးလောက်ရှိမယ်အဲ့ဒီလမ်းမတစ်ဝိုက်မှာကုန်းလောင်ယုံကြီးတွေပဲရှိတယ်ခုကျွန်တော်ဆွဲပြတဲ့နေရာကသဲတွေထည့်ထားတဲ့ပုံကြီးအဲ့ဒီသဲပုံးကြီးဟာပလိတ်နှစ်ယောက်တာဝန်ကြတဲ့ရက်ွက်နှစ်ခုကိုအလဲရပိုင်းထားတယ်ဗျာသဲပုံးရဲ့ဒီဘက်မှာပလိတ်တယောက်ဟိုဘက်မှာပလိတ်တယောက်အဲ့ဒီသဲပုံးကနေပြီးတော့လက်ဝဲဘက်ကို10ခိုက်လောက်သွားရင်မီးသွေးခြင်းလမ်းကိုရောက်တယ်မီးသွေးခြင်းလမ်းဆိုတာကတစ်ဖက်ပိတ်လမ်းကြားကလေးတစ်ခုလေလမ်းဘေးတစ်ချက်တစ်ဖက်မှာကုန်းလောင်ယုံကြီးတွေရဲ့နောက်ကျောရှိတယ်အဲ့ဒီလမ်းတိတ်အဆုံးမှာလက်ဖက်ရည်ဆိုင်ကလေးတစ်ဆိုင်ရှိတယ်ဗျာလက်ဖက်ရည်ဆိုင်ကအလင်းဆိုင်ပဲအနားမှာတော့စာပုံနှိပ်တိုက်ကြီးနှစ်တိုက်လောက်ရှိတယ်အဲ့ဒီကအလုပ်သမားတွေကလာလာပြီးတော့လက်ဖက်ရည်တောက်ကြတယ်။လက်ဖက်ရည်ဆိုင်ကတော့တရားဝင်ဖမ်းပြထားတဲ့အလုပ်ပေါ့လေ။တကယ်ကတော့အဲ့ဒီလက်ဖက်ရည်ဆိုင်ဟာဒိုနိုဗန်ရဲ့ဌာနချုပ်ဗျ။သူ့ရဲ့ဒုစရိုက်ဌာနချုပ်ပဲ။ဂျိုဇက်ဖင်ကအဲ့ဒီဆိုင်မှာထိုင်ရတယ်။ကောင်မလေးခင်ဗျာတနေ့လုံးဆိုင်ထိုင်ရတာဗျ။သူ့ကိုကြည့်လိုက်ရင်အဲ့မှာဒီအမဲငုတ်တုတ်နဲ့ပြောနေရင်လည်း Inspector Oath ကစကားရက်လိုက်ပါတယ်။ကျွန်တော်ဟာသူပြောတဲ့စကားတွေကိုနားထောင်ရင်လည်းပူလောင်အိုက်ဆက်တဲ့ညကိုပင်မိလျော်သွားပြီးသူပြောတဲ့ဆိုင်ထိုင်ကောင်မလေးဂျိုးဇက်ဖင်ကိုမြင်ရောက်နေပါတယ်။ခဏကြာတော့ Inspector Oath ကစကားကိုဆက်ပြောပါတယ်။အဲ့ဒီလက်ဖက်ဆိုင်မှာအပေါ်တဲ့ထက်ခိုးကလေးတခုရှိတယ်ဗျ။ဒုတိယရက်မှာဆိုပါတော့လေ။အဲ့ဒီကျွန်တော်တို့မိတ်ဆွေကြီးဒိုနိုဗန်ကညနေဆိုရင်အဲ့ဒီမှာစခန်းချတယ်။သူ့မှာလည်းသူ့အပေါင်းအသင်းနဲ့သူဆိုပါတော့လေ။ဒီတော့သူ့ကိုကျွန်တော်တို့အလေးဝင်ဖမ်းရမှာပဲ။ Inspector Oath ကသူ့ဆွဲထားတဲ့ပုံချမ်းကိုငုံကြည့်နေပါတယ်။ဒီနောက်တော့သဲပုံးလုထားတဲ့ခုံနဲ့တပေအကွာမှာရက်လိုက်ပြီးတော့မြေပြူနဲ့ဝိုင်းပြပါတယ်ဂျွန်နီတည်တဲ့နေရာကဒီနားတဝိုက်မှာဗျပလိတ်ကဒီနေရာတက်တက်မှာရှိနေတယ်အဲ့ဒီကနေပြီးဂျွန်နီဟာလမ်းတက်မိတိုင်းသားရောက်တော့ရိုင်တိရိုင်တိုင်းဖြစ်ပြီးလဲကျသွားတာကိုမြင်လိုက်တယ်ဒါနဲ့သူကဟိုဘက်ရက်ွက်ထဲမှာရက်နေတဲ့ပလိတ်ကိုလှမ်းခေါ်ပြီးသူနာပြုတ်ကားတစ်စီးကိုခေါ်လိုက်တယ်အဲ့ဒီထိတော့ဘာမှပြဿနာမရှိသေးဘူးဒါပေမဲ့စဉ်းစားစရာတစ်ချက်ရှိတယ်ပထမတစ်ချက်စပစ်လိုက်တော့ကဒိုနိုဗန်ဘယ်ရောက်နေလဲဘယ်နားကနေပြီးပြစ်တာလဲဆိုတဲ့အချက်ပဲအဲ့ဒီအချိန်တော့ကလမ်းထဲမှာပလိတ်နှစ်ယောက်ရှိနေတယ်နော်။ဒါကိုခင်ဗျားသတိထားပါ။တနက်ပြစ်မှုစဖြစ်တဲ့အချိန်တော့က Never Street လမ်းကပလိတ်တစ်ယောက်ကကုန်းလောင်ယုံကိုပတ်ပြီးပက်တရောင်လှည့်နေတယ်။ဒါပေမဲ့ Philip Cook လမ်းကပလိတ်ကတော့အနားတစ်ဝိုက်မှာရှိနေတယ်။ချင်းဖြစ်တဲ့နေရာနဲ့ဂိုက်40လောက်ပဲဝေးတယ်။ Johnny လဲကျသွားတာကိုသူပဲမြင်လိုက်တာ။ဒါပေမဲ့တနက်တန်ကိုဘာလို့တော့မချလိုက်ရဘူးတဲ့။ကြည့်ဒီတော့ကျွန်တော်သိချင်တာကတနက်ကိုဘယ်ကပြစ်လိုက်တာလဲ။လမ်းတစ်ခုလုံးပုံးကွယ်ရာဆိုလို့တနည်းအားမှမရှိဘူး။ဒိုနိုဗန်ကလက်ဖက်ရည်ဆိုင်တွေကဘယ်တော့ကထွက်လာလဲဘလို့ထွက်လာလဲပြီးတော့ဘလို့လုပ်ပြီးတော့လက်ဖက်ရည်ဆိုင်တွေကိုပြန်ရောက်သွားလဲ
သူထွက်လာပြီးပြစ်တာကိုပလိတ်လည်းမတွေ့သလိုဘသူမှလည်းမျက်မြင်သက်သေမရှိဘူး။လမ်းဘီတစ်ဖက်တစ်ချက်မှာရှိတဲ့ကုန်းလောင်ရုံနိုင်ငံကြီးတွေကကွန်ကရစ်နိုင်ငံအထူးကြီးတွေပြ။ဘေးကနေတွေ့ပြီးတက်လာလို့လည်းမရဘူး။အမိုးပေါ်ကတက်လာဖို့ဆိုတာလည်းမဖြစ်နိုင်ဘူး။ကုန်းလောင်ရုံအမိုးကြီးတွေကအမြင့်ကြီးတွေ။လက်ဖက်ရည်ဆိုင်ကအသက်ကလေးကလေးလိုဖြစ်နေပြီးကုန်းလောင်ရုံတွေကပင်လယ်ကူးသင်္ဘောကြီးတွေလိုဆိုတော့ဘလို့လုပ်ပြီးတော့ဂျွန်နီကိုတနက်နဲ့ပြစ်တယ်လဲဆိုတဲ့အချက်ပဲ။ဒါကိုကျွန်တော်စဉ်းစားလို့မရဘူး။အော်ဟုတ်ပြေဒါကတော့သူပြစ်တာမဟုတ်ဘူးလို့ပဲတွေးเสียရှိတော့တာပေါ့ကျွန်တော်ကဒိုးတို့ပြောလိုက်ပါတယ်အင်စပက်တာအုတ်ကကျွန်တော်ကိုတနာတယ်လို့လှမ်းကြည့်ပြီးတော့ဒိုနိုဗန်ဆိုတဲ့လူအကြောင်းကျွန်တော်ကောင်းကောင်းသိတာပေါ့အင်္ဂလိပ်လူမျိုးတွေမှာတနက်ကင်တာဆိုလို့သူတယောက်ပဲရှိတယ်ဒိုနိုဗန်ဟာနယူးယောက်မှာသူ့ဂိုင်းသားတွေနဲ့အတူ15နှစ်ကြာခဲ့ဘူးတယ်အဲ့ဒီလိုအမှုတစ်ခုကျူးလွန်ခဲ့တယ်ဆိုရင်ဒိုနိုဗန်ဟာတော်တော်လေးငြိမ်သွားပြီးဘာမှလည်းကောင်းကောင်းမှုမှမလုပ်တော့ဘူးတဲ့ဂျွန်နီကသူ့ဂိုင်းသားတွေကတယောက်လေဂျွန်နီယာသူ့ကောင်မလေးနဲ့ဖြစ်နေတော့ဖြစ်ရုံနဲ့မကပါဘူး။ဂိုင်းကလည်းကလန်ကဆန်လှုပ်လာတာကိုဒီတော့ဒိုနိုဗန်ဘက်ကကြည့်ရင်လည်းသူ့မှာနှစ်ထပ်ကွန်းအစော်ကားခံရတယ်လို့ဖြစ်နေတယ်။ကောင်မလေးကိုလည်းအလူးခံလိုက်ရသေးတယ်။တစ္ဆာဖောက်တာကိုလည်းခံလိုက်ရသေးတယ်ဆိုတော့နားမယ်ဆိုလဲနားစရာပေါ့လေ။အင်စပက်တာအုတ်ကစကားကိုရပ်ပြီးပြောလိုက်ပါတယ်။ဒီတော့ဒိုနိုဗန်ဘက်ကနေပြီးကြည့်မယ်ဆိုရင်ဂျွန်နီကိုအပြက်ရှင်းရမှာပဲ။မရှင်းလို့လည်းမဖြစ်ဘူး။ခုရှင်းမလားနောက်ရှင်းမလားအချိန်ဦးပဲရွေးရမှာပဲ။သူ့ဂိုင်းသားတွေအားလုံးကလည်းဂျွန်နီကိုရှင်းမယ်လို့မျှော်လင့်နေကြတယ်။တခြားဂိုင်းတွေကလည်းဂျွန်နီကိစ္စကိုသူဘယ်လိုဖြေရှင်းမလဲဆိုတာစောင့်ကြည့်နေကြတယ်။ဒိုနိုဗန်ကလည်းဂျွန်နီဆိုရဲကောင်နောက်တစ်ခါသူ့ဆိုင်ကိုလာရင်လာကြည့်။အဲ့လိုလာတဲ့အခေါက်ဟာဆိုင်ကိုနောက်ဆုံးရောက်တဲ့အခေါက်ဖြစ်စေရမယ်လို့ကြိမ်းထားတယ်။ဒါနဲ့မနေ့ညတော့ကတော့ဂျွန်နီကလည်းရောက်လာတယ်။ဂျွန်နီကိုမြင်တော့ကောင်မလေးကမြ мян ထွက်သွားဖို့ပြောတယ်။ဒါနဲ့ဂျွန်နီလည်းလမ်းကြလေးတွေကပြန်ထွက်လာတယ်။လမ်းချိုးရောက်တော့꿰ပြီးလမ်းမအတိုင်းလျှောက်လာခဲ့တယ်။အဲ့ဒီလိုလျှောက်လာတော့ဒိုနိုဗန်ကပြစ်တက်လိုက်တာပဲဒီမှာကင်ပီယံတခြားဘယ်နည်းနဲ့မှဖြစ်เสียအကြောင်းမရှိဘူးအခုကျွန်တော်ပြောသွားတဲ့နည်းပဲဖြစ်ရမယ်ဆီယမ်ကတော့ပွဲချင်းပြီးတည်တာဖြစ်ရမယ်တဲ့တေသူဟာကြီးစံမှန်ပြီးသုံးလေးလှမ်းပြင်မလျှောက်နိုင်တော့ပဲလဲကျသွားတဲ့ပုံပေါ်တယ်လို့ပြောတယ်နောက်ကျောတက်တက်ကိုကြီးစံမှန်သွားတာတဲ့တနက်ကြီးစံကိုကြည့်လိုက်တော့ဒိုနိုဗန်ရဲ့တနက်ကြီးစံပဲခုတက်ထီတော့တနက်ကိုရှာလို့မတွေ့သေးဘူးဒါပေမဲ့ကျွန်တော်တို့လိုချင်နေတဲ့တနက်မျိုးသူ့စီမှာတလက်ရှိမှတည်ကြရဲဗျခုကျွန်တော်တို့အရေးကြီးဆုံးတက်တည်အထောက်ထားလို့နေတယ်။ဒိုနိုဗန်ဘယ်နေရာကနေရက်နေပြီးဘလို့ပြစ်လိုက်လဲဆိုတာကျွန်တော်တို့တက်တည်ခံခိုင်လုံလုံရပြီဆိုရင်ဒိုနိုဗန်ကိုကျွန်တော်တို့ကောက်ဖမ်းလိုက်ရုံပဲ။ကင်ပီယန်ကအင်စပက်တာအုတ်ကိုလှမ်းကြည့်ပါတယ်။မျက်မှန်နောက်ကကင်ပီယန်ရဲ့မျက်လုံးတွေဟာတစုံတရာကိုလေးနက်စွာတွေးတော်သည်ဟန်ပေါ်နေပါတယ်။ကဲဒါဖြင့်ဒီအချိန်မှာဒိုနိုဗန်မရှိဘူး။တခြားကိုသွားနေတယ်လို့တွက်ရင်ရောဘလို့လဲ။ကင်ပီယန်ရဲ့စကားကိုအုတ်ကပခုံးတွန့်လိုက်ပြီးတော့ဟာဒိုနိုဗန်တစ်ချိန်လုံးအပေါ်ကအခန်းလေးထဲမှာရှိပါတယ်ဘယ်ကူမှမသွားဘူးလို့လည်းထွက်ထားတယ်တေကန်ဒီသွားစင်းရင်လည်းဒီတိုင်းပဲထွက်ဆိုမှာပဲသူနဲ့ကြိုက်တဲ့ငနေကအသက်ခံလို့ပူပူနွေးနွေးပဲရှိသေးတယ်ကောင်မလေးကဒိုနိုဗန်ဘက်ကနေကာကွယ်ပြီးထွက်ချက်ပေးတာတော့အံ့ဩလို့မဆုံးဘူးဗျာဒိုနိုဗန်အပြင်ထွက်ကိုထွက်ရမယ်ဗျအပေါ်ကအခန်းထဲမှာရှိနေုံနဲ့ဘလို့မှဂျွန်နီကိုတက်လို့မရဘူးလမ်းပေါ်တက်ပြီးပြင့်မှဖြစ်နိုင်လိမ့်မယ်ကောင်မလေးကဒိုနိုဗန်ကိုကာကွယ်ပြီးထွက်ချက်ပေးတယ်ဆိုတာလေသူတို့ဂိုင်းရဲ့တစ္ဆာကိုစောင့်ရတာလည်းဖြစ်ချင်းဖြစ်မှာပေါ့အကြောင်းရှိလို့ဖြစ်လိမ့်မယ်တခုတော့ရှိတာပေါ့ကင်ပီယန်ရဲ့သူ့ကိုဘာမှမမေးရသေးခင်တည်းကသူကဒိုနိုဗန်ဟာတစ်ချိန်လုံးအပေါ်တဲ့အခန်းလေးထဲရှိနေပါတယ်လို့ဇူကြီးပြောတာတော့နည်းနည်းလွန်တာပေါ့ဗျဟုတ်လားမစ္စတာအုတ်ခင်ဗျားတို့ကမစစ်ဆေးသေးပဲနဲ့သူကိုယ်တိုင်ကစပြီးပြောတာလားထို့သို့ကင်ပီယန်ကပြန်မေးပါတယ်အင်စပက်တာအုတ်ကခေါင်းညှိပြလိုက်ပါတယ်ကင်ပီယန်ရဲ့တင်းငယ်ပြလိုက်တဲ့မျက်လုံးတွေဟာတောက်ပလာပါတယ်။ဒီနောက်တော့အင်စပက်တာအုတ်ကအစစ်ခံနာမှာဂတ်ထဲကိုအပြေးအလွှားရောက်လာပြီးအစစ်ခံနာပါ။ဒီလိုဟာမျိုးကျွန်တော်လည်းတွေ့ပူပါတယ်။ဒါပေမဲ့ဒီတစ်ခါကတော့တော်တော်နှလုံးနာတယ်ဗျာ။ဒါနဲ့ကျွန်တော်လည်းသူ့ကိုအော်ငေါက်ပြီးတော့ရင်ခွဲရုံမှာရှိတဲ့နင့်အကောင်လောင်းကိုတွားကြည့်အောင်။ကြည့်ပြီးမှနင့်ထွက်ချက်ကိုပြန်အစစ်ခံလို့ပြောလွှတ်လိုက်ရတယ်။ဟာခင်ဗျားကလည်းရက်ဆက်လိုက်တာဗျာ။ဒီတော့ကောင်မလေးကဘာပြန်ပြောလဲမစ္စတာအုတ်โอ้ท้องสั่นได้บ่เปียงูอยู่นี่ล่ะบ่ท้าบ่ล่ะด่าเดี๋ยวเสิมินซ้าเสียบ่กังโจเซฟฟินโหลกำมะลีนี่บ่าลุลุไม่ลุลุอี้ไม่จี้บ่บูตูแลตูรู้กูตูรู้กากวยมาบ่ตูเดี๋ยวเปียวนี่ลุเลยจนเราตู้กูสกาได้แท้เปียวนี่ย่าดามาไม่เข้าหยังแท้เปียวบ่เราไม่ลุบูจนเราอู้พู่อี้จี้ดากาโดโนแวนเมคู่จนเราตี้จินดากาโดโนแวนฮะเบยก็นี่บีบลุลุปิดไล่เด้สู่ดาเวตี้จินเนသူအခိုက်မှာတယ်လီဖုန်းမိလာတာမို့အင်စပက်တာအုတ်ကကျွန်တော်ကိုလှမ်းကြည့်ပါတယ်ကျွန်တော်စီယူလာတာထင်တယ်ဗျခဏနေအောင်ကျွန်တော်ကင်လိုက်မယ်
ကကစာတင်ကြီးကိုခင်ဗျားတို့ဖုန်းနံပါတ်ကျွန်တော်ပေးထားခဲ့တယ်။ရေးချောင်းရှိရင်ဆက်ပါဆိုပြီးတော့ပေါ့။ Inspector Oath ကတယ်လီဖုန်းကိုကောက်ယူနားထောင်လိုက်ပါတယ်။တယ်လီဖုန်းနားထောင်ရင်သူ့ရဲ့မျက်နှာပြောင်းသွားပါတယ်။ကျွန်တော်တို့နှစ်ယောက်လည်းသူ့ကိုစောင့်ကြည့်နေပါတယ်။အတန်ကြာနားထောင်ပြီးတဲ့နောက် Inspector Oath ကတစ်ဖက်လူကိုပြောနေပါတယ်။အင်းဟုတ်လား။ဘာပဲဖြစ်ဖြစ်ကိစ္စမရှိပါဘူး။ရပါတယ်။ဘာဖြစ်လို့ဒီလိုလုပ်တာလဲ။ငါထင်သားပဲ။ဟုတ်ပြီဟုတ်ပြီ။Inspector ရဲ့မျက်နှာအကြီးအကျယ်အံ့အားသင့်ဟန်ကိုပြနေပါတယ်။ခက်ဆော့ဆော့ကသတင်းတစ်ခုကိုရ၍တအံတော်ဖြစ်နေစဉ်နောက်ထပ်သတင်းတစ်ခုကိုကြားလိုက်ရတာမို့ပုံပြီးအံ့ဩထိတ်လန့်သွားဟန်ရှိပါတယ်။တစ်ဖက်ကလူနဲ့ဖုန်းဆက်ပြောနေပါတယ်။ဒီနောက်တော့ Inspector Oath ဟာပါဇက်ကနေတစ်ချက်နှစ်ချက်ပြပြနေနေချိန်ဆပြီးနောက်တယ်လီဖုန်းကိုချလိုက်ပါတယ်။ဘာလဲဗျ?အခုတတိဒိုနိုဗန်ကတက်ကိုခန်းလေးထဲမှာပဲရှိတယ်လို့သူ့လူတွေကထွက်ဆိုနေတုန်းလား။ကင်ဘီယန်ကမေးလိုက်ပါတယ်။ဒီတော့ Inspector Oath ကဟုတ်တယ်ဗျာအောက်ထပ်မှာရှိတဲ့ပုံနှိပ်တဲ့အလုပ်သမားနှစ်ယောက်ကလည်းဒိုနိုဗန်အဲ့ဒီနေ့ညကတညနေလုံးအပြင်းမထွက်ဘူးလို့ကြမ်းကြိမ်ထွက်သားကြတယ်ပုံနှိပ်တဲ့အလုပ်သမားတွေကတော့စိတ်တက်ရရရကြမ်းကြမ်းမှမှလူတွေပဲဒိုနိုဗန်ရဲ့တပည့်တွေလည်းမဟုတ်ဘူးသူတို့ကလိမ်ပြီးထွက်မှာမဟုတ်ဘူးဗျာသူတို့ရဲ့ထွက်ဆိုချက်တွေကအားကိုးရမယ်ဒါပေမဲ့သူတို့တွေဘလို့ပဲထွက်ထွက်ဂျွန်နီကိုတတ်တာကတော့ဒိုနိုဗန်တတ်တာပဲဗျာအဲ့ဒါတော့သိကြတယ်ခက်တာကဒိုနိုဗန်တတ်တာသိကြပေမဲ့ဒိုနိုဗန်ကလမ်းပေါ်မထွက်ပဲနဲ့ဂျူနီယိုဘလို့မှပြတ်တက်လို့မရဘူး။ကျွန်တော်စဉ်းစားလို့ရတဲ့လောက်ဆိုရင်ဒိုနိုဗန်ဟာကုန်းဆောင်ယုံကြည်တစ်ခုရဲ့တောင်ချိုးကနေပြီးလှမ်းပစ်တာဗျ။ကင်ဘီယန်ကြီး तू ဘလို့လို့ပြစ်နိုင်မလဲဆိုတာစဉ်းစားကြည့်ပါဦး။တိုးတိုးလှမ်းပြောပါတယ်။အဖြေမပေါ်နိုင်တဲ့အတွက် Inspector ကရှက်နေပုံလည်းရပါတယ်။ကျွန်တော်စဉ်းစားလို့ရတဲ့လောက်တော့နှစ်မျိုးဖြစ်နိုင်တယ်ဗျ။ကင်ဘီယန်ကတိုးတိုးပြောပါတယ်။ဒါဖြင့်လည်းမြန်မြန်ပြောစမ်းဗျ။ဒီတန်းနေပါလေလုံနေနဲ့ကဲစူစမ်းပါအောင်တစ်ချက်ကအပူချိန်ပေါ့ဗျာနောက်တစ်ချက်ကတော့ခင်ဗျားတို့ကွန်ကရစ်ကုန်ဆောင်ယုံနေရန်ကြီးတွေပေါ့ကဲပါဗျာအပူချိန်နေပါလေပြောမနေပါနဲ့ပြောမယ့်ကိစ္စအမြန်မြန်ပြောစမ်းပါကွန်ကရစ်နေရန်ကြီးကဘာဖြစ်တယ်လဲကင်ဘီယန်ရဲ့ကင်ဘီယန်ကထိုင်ကုန်ပေါ်မှာရေးထားတဲ့မြေပုံစရားကွက်ကိုငုံကြည့်နေပါတယ်ဟောဒီမှာကုန်ဆောင်ယုံတောက်လက်ဝဲဘက်ကတော့ဂျွန်နီလဲကျတည်ဆုံသွားတယ်ဆိုတဲ့လမ်းမိတိုင်းရဲ့အဲ့ဒီအတိုင်းလက်ဝဲဘက်ကိုဆက်လျှောက်သွားလို့ရှိရင်ပလိတ်တယောက် never see လမ်းကြားတဲ့ကိုဝင်ပြီးကွက်လက်တစ်ခုကိုသွားကြည့်နေတယ်။သူ့ကိုလမ်းမကနေကြည့်ရင်မမြင်ရဘူး။သူကလည်းမမြင်ရဘူး။မိသွေးချင်းလမ်းရဲ့လက်ရာဘက်မှာလည်းပလိတ်တယောက်ရှိတယ်။ဒီတော့တွေးကြည့်ရင်လူသက်သမားဟာကွန်ကရစ်နေရံကြီးနှစ်ဖက်နဲ့ပလိတ်နှစ်ယောက်ရဲ့ကြားမှာရောက်နေတယ်ဗျ။ဒါကြောင့်ဒီကြားထဲမှာပဲလူသက်သမားရှိရလိမ့်မယ်။ကင်ဘီယန်ဟာ Inspector Oath ကိုလှမ်းကြည့်ပါတယ်။ပြီးတဲ့နောက်ကင်ဘီယန်ကဒီတော့ပလိတ်တယောက်ဟာနေရံကြီးတစ်ချက်လိုစိတ်ချရတယ်ဗျ။အဲ့ဒီပလိတ်တယောက်ဟာနိုင်ငံကြီးတစ်ချက်လိုစိတ်မချရတဲ့အခါမျိုးလည်းရှိတတ်တယ်။ဥပမာအခုလိုအပူချိန်တိတ်ပြင်းတဲ့အချိန်မျိုးကြတော့ကျွန်တော်တို့လန်ဒန်ပလိတ်တွေဟာလည်းနိုင်ငံကြီးတစ်ချက်မဟုတ်တော့ဘူးဗျ။ Inspector ကသူ့ကိုစူးစိုက်ကြည့်နေပါတယ်။ဟုတ်တယ်ကင်ဘီယန်ခင်ဗျားပြောတာမှန်နိုင်တယ်။သူတို့နှစ်ယောက်ဟာခုံပေါ်မှာမြေပြင်နဲ့ဆွဲထားတဲ့ဇယားကိုကြည့်နေကြပါတယ်။ Inspector ကကိုကိုကိုင်းပြီးလမ်းချင်းကလေးတွေကအဝင်တနေရာကိုချက်ချီခတ်ပြလိုက်ပါတယ်။အဲ့ဒီနေရာလမ်းမိတိုင်းပဲဗျ။ကဲကျွန်တော်တယ်လီဖုန်းလှမ်းပေးစမ်းပါအောင်ဗျာကျွန်တော်ဖုန်းခဏဆက်အောင်မယ် Inspector Oath ကစိတ်အားထက်သန်စွာစကားပြောလျက်ရှိစဉ်ကျွန်တော်တို့ကကင်ဘီယန်အားအချိုးချောင်းမေးမြန်းကြည့်ပါတယ်ကင်ဘီယန်ကတော့သူ့ထုံးစံအတိုင်းချိုးသားနူးညံ့စွာနဲ့ဟောဒီမှာတဲဘုံတွေ့တယ်မဟုတ်လားအဲ့ဒီတဲဘုံဟာပလိတ်နှစ်ယောက်တာဝန်ကျတဲ့နေနှစ်ခုကြာနေနမိတ်ပဲဗျာအဲ့ဒီညာပူလဲပူအိုက်လီတော့ပလိတ်မောင်ကတော်တော်လေးပင်ပန်းနေပြီဒီတုံးသူ့နယ်တဲကလမ်းမိတဲ့အောက်မှာလူတစ်ယောက်မူးမေ့ပြီးလဲကျသွားတာကိုမြင်လိုက်တယ်အဲ့ဒီလဲကြတဲ့လူကလည်းတိတိညံ့ညံ့ဆိုတော့လဲကြတဲ့လူကိုသဲပုံရဲ့တစ်ဖက်တခြားပလိရဲ့နယ်ထဲကလမ်းတက်မိတဲ့အောက်ကိုရွှေ့မယ်လို့စိတ်ကူရတယ်။ဒါမှသူ့တောင်ဝင်ကင်းပါကိုဟိုဘက်နယ်မှာလဲကြနေတော့သူ့တောင်ဝင်မဟုတ်တော့ဘူးလေ။ဟိုဘက်ကပလိရဲ့တောင်ဝင်ဖြစ်သွားပြီ။ဒီတော့အလောင်းကိုရွှေ့ပြီးတော့တစ်ဖက်ကိုသွားထားတယ်။သူပြန်တော့မလို့လို့တော့တစ်ဖက်ကပလိကသူ့စီရောက်လာတယ်။တစ်ဖက်ကပလိကဟိုလူတနက်မှန်ပြီးတည်တယ်ဆိုတာကိုမသိသေးတော့သူစိတ်ထဲမှာလည်းဘာမှသူတွေတူတူမဖြစ်သေးဘူးပေါ့အမှန်ကတော့လမ်းချင်းကလေးအဝကိုလက်ဖေးဆိုင်အပေါ်ရက်ကကြည့်ရင်တဲတဲကြီးမြင်နေရတယ်ဗျနောက်တနေ့ကျမှလူတက်မှုဆိုတာလည်းသိရောလူရွှေ့လိုက်တဲ့ပလေးကသူအလောင်းသွားရွှေ့တာကိုဘာမှမပြောတော့ဘဲအသာကလေးငြိမ်နေလိုက်တယ်ဘာဖြစ်လို့လဲဆိုတော့သူမရွှေ့ခင်နဲ့ကသူ့နယ်ထဲမှာဂျွန်နီကတည်နေပြီးသားကိုဒီတော့သူ့တောင်ဝင်ဖြစ်နေပြီလေတည်တဲ့လူကသူ့နယ်ထဲမှာတည်တာကိုသူကဟိုဘက်သွားရွှေ့လိုက်တာကိုဒီတော့လူတက်မှုမှန်လဲသိရောဘာမှမပြောတော့ဘဲအသာကလေးသူကငြိမ်နေတာပဲဖြစ်ရမယ်။သို့ရှိစင်မှာ Inspector Oath ကတယ်လီဖုန်းပြောနေရာကနေချပြီးနောက်ဝန်တာအာရနဲ့ပြောရအောင်မယ်ဗျ။
ူသက်သမားကိုစတွေ့တယ်ဆိုတဲ့ပလိကတော့ဒီနေ့မနေ့ပဲခွင့်ယူသွားတယ်။လူကတော့လူကောင်းမှာပဲ။ဒါပေမဲ့အလောင်းကိုသူပဲပထမဆုံးတွေ့တာ။ဒါပေမဲ့တနတ်နဲ့ပြစ်ခံရတယ်လို့မထင်ပဲအပူမိပြီးတည်သွားတာလို့ထင်ပုံရတယ်။သူ့ကိုမေးတာစစ်တာကြီးအလောက်ခံခြင်းမုံမပေါ်ဘူးဗျ။ခုနကခင်ဗျားပြောနေတာကြီးအားလုံးကြုတ်တယ်လီဖုန်းပြောရင်နားထောင်နေတယ်။ခင်ဗျားပြောတာဖြစ်နိုင်တယ်။အစားတလို့မတွေးခဲ့မိဘူးဗျ။ဒီတော့ဒီပလိကူသားအခြေအနေမှန်ကိုရှင်းပြပြီးတော့အမှန်တိုင်းအစ်စ်ခံခိုင်းလို့ခင်ဗျားပြောသလိုဒါသူစစ်ချက်ပေးခဲ့ရင်တော့ဒိုနိုဗန်ကိုကြုတ်တို့ကောက်ဖမ်းရုံပဲပြို့သူတကယ်တည်သွားတဲ့နေရာကတဖက်ပလေရဲ့နေထဲမှာအဲ့ဒီတကယ်တည်တဲ့နေရာဟာဒိုနိုဗန်ရဲ့ထက်ခိုးကနေတနတ်နဲ့ကောင်းကောင်းကြီးလှမ်းပစ်လို့ရတယ်ဗျတကယ်လို့များအဲ့ဒီနေရာမှာသာတည်တယ်ဆိုပြီးခင်ဗျားတို့ကသုံးသပ်ခဲ့မယ်ထုတ်ဖော်ခဲ့မယ်ဆိုလို့ရှိရင်ဒိုနိုဗန်ဟာအပြင်သွားနေပါတယ်လမ်းပေါ်ရောက်နေပါတယ်ဆိုပြီးတော့သူ့လူတွေကအစ်စ်ခံကြလိမ့်မယ်အခုကတော့အဲ့လိုအစ်စ်ခံဖို့လှုပ်ထားပြီးမှပလိကတေးနေတာအောင်မသိပဲတဖက်ပလိရဲ့နေတယ်လမ်းမီးတိုင်အောက်ကိုသွားရွှေ့လိုက်တော့ဒိုနိုဗန်ဟာအထက်ခိုးကနေပြစ်တက်တာဘလို့မှမဖြစ်နိုင်တော့ဘူးလမ်းပေါ်တက်ပြီးပြစ်တက်မှသာဖြစ်နိုင်တော့မှာလေဒီတော့သူ့လူတွေကလည်းဒိုနိုဗန်ဟာအထက်ခိုးမှာပဲရှိနေပါတယ်လို့ထွက်ချက်ပေးကြတော့တယ်တကယ်လဲစာပုံနှိပ်တိုက်ကအလုပ်သမားတွေကလည်းလမ်းပေါ်မှာဒိုနိုဗန်ကိုမမြင်တော့ဒိုနိုဗန်ဟာအပေါ်ထက်မှာပဲရှိပါလိမ့်မယ်လို့ထွက်ကြတယ်မှာလားဒီတော့စဉ်းစားခက်သွားကြတာပေါ့ဗျာတကယ်တမ်းကတော့တည်ပြီးမှနေရာမရွှေ့ခဲ့ဘူးဆိုရင်ဒိုနိုဗန်တတ်တယ်ဆိုတာအသာကလေးထင်ရှားပါတယ်ကျွန်တော်တို့အားလုံးဟာအတန်ကြာမြငြိမ်သက်နေကြပါတယ်ဒီနောက်တော့ကျွန်တော်ကဒါဖြင့်ကောင်မလေးရောခုပဲရောက်သွားလဲ Inspector Oath ကမျက်မှောင်ကျုပ်လိုက်ပြီးနောက်မကြေမချမ်းဖြင့်မဲ့လိုက်ပါတယ်ကောင်မလေးဖြစ်ကတော့တနာစရာပဲမတော်တဆဖြစ်တာလားတော့မသိဘူးဗျာမြင်လိုက်ရတဲ့လူအဆိုအရတော့မတော်တဆလားတမင်လောက်ကြံတာလားဆိုတာခွဲလို့မရဘူးတဲ့ကျွန်တော်ပြောရမှာမဟုတ်လားကောင်မလေးကတရားခံကိုအလီဘိုင်ထွက်ချက်ပြီးတော့ကျွန်တော်ရဲ့စာတင်ဟာကျွန်တော်ကိုလှမ်းချောင်းကြလိုက်တယ်လေကောင်မလေးဒီနေ့မနေ့ရင်ခွဲရုံသွားကြည့်ပြီးပြန်လာမော်တော်ကားတစ်စီးအောက်ကိုထိုးလဲချလိုက်တယ်တဲ့ပွဲချင်းပြီးပဲတဲ့ဗျာ Inspector ကခေါင်းကိုခါရမ်းလိုက်ပါတယ်သူ့ကိုကြည့်ရတာလဲတော်တော်စိတ်မချမ်းမသာဖြစ်နေပုံရပါတယ်ဒီနောက်တော့ Inspector Oak ကကင်ပီယန်ကိုလှမ်းကြည့်ပါတယ်ဒီတချီမှာတော့ခင်ဗျားတွက်နေရလူတဘာဝတွေကိုထဲမတွက်ပဲပလိတ်နှစ်ယောက်ကိုကြည့်ပြီးတွက်တာမှန်သွားပြီဗျာတကယ်လို့သာဒီပလိတ်နှစ်ယောက်တည်းရတစ်ယောက်ကသူ့နယ်ကိုနယ်ကိုတာဝန်တိတိနဲ့စောင့်မယ်ဆိုလို့ရှိရင်တာဝန်သာမမဲ့ခဲ့ရင်ဒီအမှုကိုစဉ်းစားရတာတော်တော်ကိုလွယ်မှာပဲဗျကင်ပီယန်ဟာမိသူအမှဝေဖန်ခြင်းမပြုဘဲခက်မစိတ်နေလိုက်ပါတယ်ဒီနေ့တင်ဆက်ပေးခဲ့တဲ့သူ့နယ်လားကိုနယ်လားဆိုတဲ့စုံတော့ဝတ္ထုဇလံရဲ့အစအဆုံးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပေးနှားဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ